ပြောရင်တော့နည်းနည်းချိန်လိုက်မယ်ဒါပေမဲ့အတူချုံပြီးတော့ပဲဥပြောပါမယ်ဥဟာပဏ္ဏကျောင်းမှာ၃နှစ်တိတိအဆိုကရည်တိပညာတို့သင်ကြားခဲ့တယ်ပြီးတော့ရင်ချင်းမှုကစားဌာနမှာဝန်ထမ်းအဖြစ်ဥ25နှစ်ဥတာဝန်ထမ်းဆောင်ခဲ့တယ်ဥပဏ္ဏကျောင်းမှာတက်နေတုန်းမှာဒုတိယနှစ်မှာပြည်သူတွေကိုအာဏာသိမ်းလိုက်တဲ့အတွက်88အရေးကြီးရာပေါ်ပေါက်ခဲ့တယ်88ရေတော်ပုံကြီးမှာဥကအဲ့ဒီအချိန်မှာဥက16 19ပဲရှိသေးတယ်ဒါပေမဲ့ဥပါဝင်ပြီးတော့ဥပြည်သူတွေနဲ့အတူဆန္ဒတွေပြခဲ့တယ်နောက်တစ်ပြေးနဲ့ကြာလာတော့တချို့လူတွေကတော်တွေကိုသွားတယ်လက်နက်ကင်ပြီးတော့တိုက်ပွဲဝင်ကြတယ်အတီးတီးပေါ့နော်ကွဲကွာသွားတဲ့အချိန်မှာဥကတော့ပဏ္ဏကျောင်းကိုတတိယနှစ်ဥပြန်တက်ခဲ့ပါတယ်ဒီနောက်ဦးရင်ကျေးမှုကစားဌာနမှာဝန်ထမ်းဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတော့နှစ်နှစ်သုံးနှစ်လောက်အကြာမှာဦးလူရှင်တော်ဘက်ကိုဦးကူပြောင်းခဲ့ပါတယ်လူရှင်တော်မင်းသားပေါ့နော်အဲ့ဒီကနေပြီးတော့ဦးတဖြည်းဖြည်းနဲ့မြမဘီရဲ့ပြည်သူပြည်သားတွေခံစားနေရတဲ့ခံစားမှုတွေကိုဦးမကြည့်ရတော့ဘူးအဲ့ဒီအချိန်မှာရွှေဝါရောင်တော်လန်ရေးကြီးရလဲပေါ်ပေါက်လို့လာပြန်တယ်ရွှေဝါရောင်တော်လန်ကြီးပေါ်ပေါက်လို့လာပြန်တော့ဥရုကိုတီလီသီးရယ်လို့ဖွဲ့စည်းပေးလိုက်ပါပြီတီလီသီးဆေးရောင်စုံအဖွဲ့ဟာဥရဲ့ဆရာလူရှင်တော်ကိုဇာကနာနေပြီးတော့ဖွဲ့စည်းပေးခဲ့တယ်ပြီးတော့သုံးသွားပြီဖြစ်တဲ့ကျွန်တော်တို့ဒရိုက်တာကိုအောင်မင်းသိန်းအဲသူတို့ကနေပြီးတော့ဥရုဆေးရောင်စုံတီလီသီးအငိမ့်အဖွဲ့ကိုဖွဲ့စည်းတည်ထောင်ပေးခဲ့တယ်စိန်သီးကျယ်သီးပန်းသီးဆိုပြီးတော့ဖွဲ့စည်းတီထောင်ပေးခဲ့ပြီးတော့ဥရုအငိမ့်နေလဲဥရုကပါတယ်ကြောညာတွေလဲရိုက်ပါတယ်ကြောညာတစ်ခစ်မှာပြီးတော့ဥရုရုပ်ရှင်ဇာတ်ကားတွေလဲဥရုရိုက်ခဲ့ပါတယ်အဲ့ဒီအချိန်မှာရွှေဝါရုံတော်လန်ကြီးကဖြစ်လာခဲ့တော့ဥရုဖုံးကြီးတွေကိုဥရုစွန့်ကတ်တယ်ဆန္ဒတွေပြခဲ့တယ်ပြီးတော့မှတ်မှတ်ရရတစောင်းမုံလာပြေးနေညမှာမျောစင်ကျွန်းမှာဥရုတီလေးသီးအဖွဲ့ကပြခဲ့တယ်ပိသက်တည်းရဲ့တောင်းတောင်းဖြားဖြားအားပေးမှုနဲ့ပိသက်တည်းရဲ့ရင်မထဲရစကားကိုပါဇက်အငှားနဲ့ပြောခွင့်ရခဲ့တယ်။စစ်အစိုးရကိုဥရုအမှုပညာနဲ့တော်လှန်ခဲ့တယ်။အမှုပညာသည်ပြည်သူအတွက်ဖြစ်ရမယ်ဆိုတဲ့စကားအတိုင်းပဲဥရုအဲ့ဒီအခြေအနေစပြီးတော့ထဲထဲဝင်ဝင်နိုင်ငံရေးအမှုပညာသမားတစ်ယောက်အဖြစ်ဦးရပ်တည်ခဲ့တယ်။အဲ့ဒီကနေပြီးတော့ဥရုစင်ကာပူမလေးရှားပြီးတော့ထိုင်းကိုရီးယားဂျပန်သူတို့တွေကဖိတ်ခေါ်လို့ဥရုမြန်မာပြည်ကနေပြီးတော့တွားရောက်ကပြခဲ့တယ်။အပြန်ကြတော့ဥရုအကြောင်းမလားလို့ဥရုအိမ်မပြန်ခဲ့ရဗလက်လေးဖြစ်ခဲ့ရတယ်။သူများနိုင်ငံမှာဥရု9နှစ်လောက်ဥရုနေခဲ့ရတယ်။တော်လန်ရေးတွေကိုအမှုပညာနဲ့ရှက်နွေပြီးတော့နိုင်ငံတကာအသီးသီးမှာတွားရောက်ပြီးတော့ဥရုဖြောပြေးခဲ့တယ်။အဲ့ဒီမှာတခုရှိတာကဥရုအမေရိကမှာဥရုတွားရောက်ဖြောပြေးတယ်။လက်မှတ်တွေကချူယောင်းထားကြတာပေါ့နော်။ဥရုပွဲကားပြီးဆိုတာနဲ့တချင်းနေဆိုတယ်။အငိမ့်ကဖို့အခြေမှာဥရုခဏလေးရပ်ထားတယ်။ရပ်ထားပြီးတော့ဒီရရတဲ့ပတ်စံကိုဥရုဘေးကိုလှူကြမလဲ။အဲ့ဒီမှာပေးတဲ့ထင်တာမြင်တာအောင်ဇက်စင်ပေါ်မှာရင်အလူခံတဲ့လူနဲ့ချင်းမြင့်တဲ့လူဥရုဓာတ်ရိုက်လွှင့်ပြီးတော့ဓာတ်ရိုက်ဥရုပေးတက်ကိုမြင်တာထင်တာပြခဲ့တယ်။အဲ့လိုမျိုးပါပဲဥရုနိုင်ငံတကာအသီးသီးကိုဘယ်နေရာဘယ်ရရောက်ဘယ်နိုင်ငံဘယ်ရောက်ရောက်ဥရုတွားရောက်ပြီးကခဲ့တယ်။ထင်တာမြင်တာရှိအောင်အလူရှင်တွေလည်းဝမ်းသာရအောင်ဥရုစင်ပေါ်ကနေပြီးတော့ဥရုအမှုပညာပြက်လုံးနေနဲ့တိုက်ပွဲဝင်ခဲ့ကြတယ်ဒီနောက်မှာဥရု2008ခုနှစ်မှာဥရုမြန်မာနိုင်ငံကြီးကန့်စိုးမှုမောင်းကြခဲ့တယ်အဲ့ဒါကတော့နာခစ်မှုန်နိုင်ကြီးတိုက်ခိုက်လို့လူတွေတိန်းနဲ့တန်းနဲ့ချီပြီးတော့တည်ကြည်ပျက်စီးခဲ့ရတယ်အဲ့ဒီမှာဥရုကနေပြီးတော့အမေရိကဂျပန်ကိုရီးယားစင်ကာပူဒါတွေကိုဥရုကပြန်ပြီးတော့အမှုပညာတွေနဲ့ဖြောပြင်းနဲ့ရသမျှအလှူငွေတွေကို
မြန်မာနိုင်ငံနေကဒုက္ခရောက်နေတဲ့ပြည်သူတွေကိုစီးဆင်းခဲ့တယ်။ဥရောလှူဒန်းခဲ့တယ်။အတူချုံမီပြောရရင်တော့ဥရောဟာပြည်သူကိုစားပါဇက်အငှားနဲ့ပြည်သူရင်ထဲရစကားကိုပါဇက်အငှားနဲ့ပြက်ခဲ့တဲ့အမှုပညာတော်လှန်ရေးလူရှင်တော်ဒီပါဦးတို့2021ခုနှစ်နှစ်လပိုင်းတရက်နေကိုဦးစပြောရမှာပေါ့နော်ပထမဦးဆုံးဦးတို့မြန်မာနိုင်ငံကြီးမှာကိုဗစ်ရောဂါတွေစက်ကြိုက်စိုက်ခဲ့တယ်ကိုဗစ်ရောဂါတွေစိုက်တော့ဦးလဲကိုဗစ်ထိခဲ့တာပေါ့နော်အဲ့မှာကျန်းမာလာတယ်ကျန်းမာလာပြီးတော့ဦးတို့တစ်နှစ်ကျော်လောက်လဲကြာလဲကြာဩဦးရှိမှာရှိတဲ့ပတ်စံလဲကုန်ပြီလေကုန်တော့အဲ့ဒီမှာစကားလေးရိုက်ကြမယ်ပေါ့နော်အဲဥကို2021ခုနှစ်တလပိုင်းအဝင်လေးမှာဥကိုပြောတယ်ပြောတော့โอเคရိုက်မယ်ရိုက်မယ်ခိုးရိုက်ရမှာပေါ့နော်ဘာမှရိုက်မလဲလို့ပြီးတော့တညင်မှာရိုက်ကြမယ်တဲ့โอเคတညင်မှာဥတို့ရိုက်ကြတယ်ရိုက်နေရင်တန်းလန်းတဲ့ဥတို့ရက်20ကျော်လောက်လဲကြာလဲကြာဩမနေ့4နာရီတိုးမှာ6ကောင်စီကနေပြီးတော့အာနာသိမ့်လိုက်တယ်အာနာသိမ့်လိုက်တော့ဥရိုတရက်နားလိုက်တယ်နားပြီးတော့ဥရိုအိမ်ုံပြန်လာတယ်သုံးပုံပုံနှစ်ပုံကြော်ကြော်လောက်ဥရိုရိုက်ပြီးသွားပြီအဲ့ဒီမှာဥရိုပြန်ပြီးတော့ဥရိုပြန်ရိုက်မယ်ဆိုပြီးတော့ဥရိုအဲ15ရက်လောက်လို့မှာဥရိုပြန်ရိုက်ခဲ့တယ်ပြန်ပြီးတော့မနေ့ပိုင်းဥရိုစကားရိုက်တယ်ညနေပိုင်းမှာဥရောဆန္ဒပြတယ်ဆန္ဒမပြရင်မနေနိုင်ဘူးဘာကြောင့်လဲဆိုတော့လူငယ်တိုင်းလူငယ်တိုင်းကကြိုးပိုးအိတ်လေးတွေလွယ်ပြီးတော့အုတ်ထုပ်လေးတွေစောင်းငကြက်လေးကိုနားမှာတိတ်ပြီးတော့ဖုန်းလေးတွေကိုစီနဲ့ဆန္ဒပြနေတဲ့အချိန်မှာဥရောအမှုပညာသမားတွေကပြည်သူကြွေးတဲ့ဓမင်းကိုစားပြီးတော့ဥရောကဒီတိုင်းပဲရင်ကုန်နှုတ်ပိတ်နေတော့မှလားဥရောဆန္ဒတွေပြခဲ့တယ်အဲ့ဒီကနေတဆင့်ဆန္ဒပြရင်ပြရင်ပြန်ရနေပြီးတော့ဒုတိယကိုဗစ်လှိုင်းထပ်ဖြစ်ခဲ့တယ်ထပ်ဖြစ်ခဲ့တဲ့အချိန်မှာဥရောအဲ့ဒီမှာခဏလေးပဲဥရောနားလိုက်တယ်နားလိုက်တယ်ဆိုတော့ဥတယောက်တည်းအနေနဲ့နားလိုက်တာနားပြီးတော့ဥကကိုဗစ်ဘက်ကိုဥကနေပြီးတော့ဥတီပြီးတော့ကိုဗစ်ဖြစ်တဲ့လူတွေရောအဲ့ဒီအချိန်မှာကြက်ဥတလုံး200ဖြစ်သွားတယ်200ဖြစ်သွားတော့အညာမှာရှိတဲ့ကြက်တိုင်တွေကနေပြီးတော့ဥကြက်ဥတွေဝယ်ပြီးတော့ရန်ကုန်မြို့မှာရှိတဲ့ပြည်သူတွေအားလုံးကိုစံနေစီတွေကြက်ဥတွေဥဝေငှခဲ့တယ်။ဥတက်နိုင်တယ်လို့ပေါ့ဝေငှခဲ့တယ်။အဲ့ဒီလူနဲ့တစားတစားတိသွားတော့နိုင်ငံသားမှာရှိတဲ့ဥရဲ့မိတ်ဆွေတွေကနေပြီးတော့ဘာလုပ်လဲဆိုတော့ဥကိုဆက်သွဲတယ်ဆက်သွဲပြီးတော့သူတို့လည်းအလူငွေထဲမှာပါဝင်ရင်လို့ဆိုပြီးတော့စံနေစီတွေနော်ပြီးတော့ဒီဘက်ကကြက်ဥတွေကိုခေါဆွဲကြောက်တုတ်တီကိုသူတို့လည်းလှူဒန်းတယ်လှူဒန်းတော့ဥပြန်လည်းလှူဒန်းခဲ့တယ်အဲ့ဒီမှာဥဒုတိယအချိန်ကိုဗစ်ဖြစ်ခဲ့တယ်ကိုဗစ်ဖြစ်ခဲ့ပြီးတော့အိမ်မှာနားပြီးတော့ဆက်ပြီးတော့တော်လန်ရေးယူဆက်ပြီးဆင်နွှဲခဲ့တယ်ဆင်နွှဲခဲ့တဲ့နေရာမှာကလေးတွေကိုဖမ်းတော့မယ်စီးတော့မယ်ဆိုရင်ဥကနေပြီးတော့ကာကွယ်ထားတယ်အကုန်လုံးသူတို့အတွက်လိုအပ်တဲ့အရာတွေအကုန်လုံးဥတတ်နိုင်တယ်လို့ပံ့ပိုးကူညီခဲ့တယ်အဲ့ဒီကနေတစ်ဆင့်ဥကိုတိသွားတော့ဥကိုဖမ်းဖို့ခဏခဏလာကြတယ်ဒါပေမဲ့ဥကအိမ်မှာမရှိသားရဲ့ပြီးတော့ဥရဲ့ဝင်းထဲရလူတွေကလည်းဟာဥမရှိဘူးဒီမှာမနေတော့ဘူးလို့ပြောလိုက်တာအတွက်သူတို့ကပြန်ပြန်လှည့်သွားကြတယ်တနေ့ဥအိမ်ပြန်ရောက်လာတဲ့အချိန်မှာဥအမျိုးသမီးနဲ့ဥနဲ့တိုင်ပင်ကြတယ်တိုင်ပင်ပြီးတော့ဥမှာသားနဲ့သမီးနှစ်ယောက်ရှိတယ်သားနဲ့သမီးကိုအရင်ဦးဆုံးဘေးလွတ်ရအောင်ဥပို့ခဲ့တယ်ဦးမိမောက်ကပို့ခိုင်းလိုက်တယ်။ဦးမိမောက်ကဦးကပြောလိုက်တယ်။မိမကြီးမင်းရောတားနဲ့တမီးတော်ပြန်မလာနဲ့တော့ဘေးလွတ်အောင်မင်းတို့သွားကြတော့လို့ပြောလိုက်တဲ့အချိန်မှာခလေးနှစ်ယောက်ကိုဘေးလွတ်ရအောင်ရွှေမျိုးတွေရှိကိုပို့ပြီးတော့ဦးမိမဦးစီပြန်လာတယ်။ဘာဖြစ်လို့ပြန်လာတာလဲလို့ဦးကပြီးတော့ဦးကိုစိတ်မချလို့တဲ့ပြန်လာတယ်။ပြန်လာပြီးတော့ဦးတို့လင်မယားနှစ်ယောက်သူကလည်းသူတက်နိုင်တော့တိုက်ပွဲဝင်တယ်ဦးကလည်းဒီဘက်မှာတက်နိုင်တော့တိုက်ပွဲဝင်တယ်အဲ့လိုဝင်ရနေပြီးတော့ဥရောဖမ်းမယ်ဆိုတဲ့အကြောင်းကို
တတင်းအတိကျရလိတဲ့အချိန်မှာဦးတို့ဆက်သွယ်ကြတယ်ငါတို့ဘယ်ကနေငါတို့ပြင်းရင်ကောင်းမလဲသူတို့လက်ထဲမှာတော့ငါတို့အဖမ်းခံပြီးတော့ငါတို့အသိမခံနိုင်ဘူးငါတို့ဘယ်လိုလုပ်ရမလဲဘယ်လိုတိုက်ပွဲဆက်ဝင်မလဲဆိုတော့ဦးတို့လမ်းကြောင်းတွေဦးတို့လိုက်ရှာတဲ့အချိန်မှာစကိုင်းမန္တလေးဘက်ကိုသွားလို့ကလည်းမရတော့ဘူးဖန်ကင်းပြည်နယ်ဘက်ကိုသွားလို့ကလည်းဦးကမရတော့ဘူးဘလို့မှသွားလို့မရတော့အကုန်လုံးဦးလမ်းကြောင်းတွေလိုက်ရှာတဲ့အချိန်မှာကရင်နီဘက်ကပဲလမ်းကြောင်းတစ်ခုကပေါက်တော့တယ်အဲ့ဒီမှာကရင်နီတောင်မှဦးရောကနေပြီးတော့ရိုးရိုးတန်းတန်းမန္တလေးဘက်ကနေပြီးတော့အောင်မန်းကလောဘက်ကဦးရောကသွားလို့မရဘူးပင်လောင်းလမ်းကနေပြီးတော့သွားလို့ရမယ်နေပြီးတော့ဖြတ်ပြီးတော့ပင်လမ်းလောင်းကပင်လောင်းရဲ့လမ်းနေပြီးတော့သွားလို့ရတော့မယ်လို့ပြောတော့ဦးအကုန်လုံးအချိတ်ဆက်တွေလှုပ်ပြီးတော့မှတ်မှတ်ရရပါဦးရဲ့တသက်နဲ့တကူမှာဘယ်တော့မှမေ့လို့မရတဲ့နေ့ရက်တွေပါကိုလာပိုင်းတတင်းလာနေ့73ရက်နေမှာမနေ့4နာရီမိုးတွေရွာနေတဲ့အချိန်မှာဥရုလင်မယားနှစ်ယောက်ခိုးပြီးတော့ကားလေးနဲ့ထွက်ခဲ့တယ်ဥရုလာကြူကြတယ်လာကြူပြီးတော့ဥရု73ရက်နေမှာနေပြည်တော်ကြီးကိုဖြတ်ပြီးတော့နေပြည်တော်အဝင်ဝမှာတခါအရစ်ခံရသေးတယ်ဥကတော့ရုပ်ဖြတ်လာတာပေါ့ဒါပေမဲ့ပတ်စံပေးလိုက်တဲ့အတွက်ဥရချောချောချူချူနဲ့နေပြည်တော်ကြီးကဖြတ်ပြီးတော့ညနေဥရ2နာရီတိုးမှာပင်လောင်းလမ်းထိပ်ကိုရောက်ခဲ့တယ်ပင်လောင်းလမ်းထိပ်ကနေကားစီချိန်ပြီးတော့ပင်လောင်းလမ်းအတိုင်းကနေလို့ဥရရိုက်ကောဘက်ကိုထွက်ခဲ့တာ6နာရီမှာဥရရိုက်ကောဥရရောက်ခဲ့ပါတယ်ဒါပေမဲ့ဥရရိုက်ကောမြို့တွေကိုဥရဝင်လို့မရဘူးကိုဗစ်အဖြစ်တားဆီးထားတဲ့နေရာတွေရှိတဲ့အတွက်တောလန်းနေပြန်ပတ်ပြီးတော့ရိုက်ကောမျိုးတွေဥရောရောက်ခဲ့တယ်။အဲဒီမှာဥရောဘိုက်ကလည်းစာတော့ဥရောရဲ့ညီကိုလိုရဲဘော်ရဲဘက်ကိုဆိုင်ကနေပြီးတော့ဥရောကိုသူတို့အိမ်မှာဥရောခေါ်ထားတယ်။ရိုက်ကောကကိုဆိုင်ပေါ့နော်။အဲဒီမှာသူတို့အိမ်မှာတညာအိပ်ပြီးတော့14ရက်နေ့မှာဥရောခီးဆက်ခဲ့တယ်။အဲ့ဒါကတော့မဲဆဲဘက်ကိုခီးဆက်မယ်ဆိုပြီးတော့ဥရုထွက်လာခဲ့တယ်။ဒါပေမဲ့အဲ့ဒီနေ့ညမှာအမိန်တစ်ခုထုတ်ပြန်လိုက်တာဥရုမသိဘူး။အဲ့ဒီဥရုသွားမယ်ပရူဆိုဒီမောဆိုမဲဆဲဘက်သွားတဲ့လမ်းမှာတိုက်ပွဲတွေ၄နိုင်လောက်ထည့်ရမနေ့၄နိုင်လောက်ထည့်ရဖြစ်နေတယ်ဆိုတဲ့သတင်းကိုဥရုကလည်းတော့မကြားလိုက်ဘူး။မကြားလိုက်တော့ဥရုရိုက်ကောမမရပြောရင်တော့ငွေတောင်စေနာအရောက်မှာလမ်းစုံတစ်ခုရှိတယ်။အဲ့လမ်းစုံတစ်ခုမှာဥရုကိုဂိတ်ကစစ်တယ်။အဲ့ဒီဂိတ်ကအကြီးဆုံးပဲ။အဲ့ဒီဂိတ်မှာစစ်တဲ့အချိန်မှာဥရုနဲ့ပါလာတဲ့ကောင်မလေးနှစ်ယောက်ကနေပြီးတော့အပေါ်သွားကျင်တယ်ဆိုပြီးတော့အောက်ကိုဆင်းသွားတယ်။ဆင်းသွားတဲ့အချိန်မှာဥကကားကောင်းကမှထိုင်နေတယ်။ဥအမျိုးသူနဲ့ဥနဲ့နှစ်ယောက်။ဒီကောင်မလေးတွေကိုဥကလှမ်းပြောတဲ့အချိန်မှာဥအတန်မန်းလဲတိလဲတိပါဘူး။ဥကိုတေချာကြည့်ပြီးတော့မျက်မှန်ချွတ်မတ်ချွတ်အုတ်ထုတ်ချွတ်စိန်သီးဆိုတဲ့ဥမန်လဲတိလဲတိပါဟာဒီမှာလူရှင်တော်စိန်သီးတီလီတီလီကစိန်သီးလို့ပြောလဲပြောအကုန်လုံးဒီကောင်မလေးနှစ်ယောက်ကလည်းကားပေါ်ပြန်ရောက်ကားသမားကိုဦးကလက်ကုပ်ပေးလိုက်တာလက်ကုပ်တော့ကားသမားကလည်းအဲ့မောင်းနိုင်ကြီးကိုဖြတ်တိုက်ပြီးတော့ကားကိုအတင်းမောင်းရတဲ့အချိန်မှာအနောက်ကနေဦးကိုလိုက်ပစ်တာလမ်းတောက်လျှောက်မှာလည်းဘာတွေဦးတို့မြင်ရလဲဆိုတော့ပြည်သူတွေရဲ့နေတဲ့နေအိမ်တွေဟာဦးတို့ရုပ်ရှင်ဇာတ်ကားတွေအတိုင်းပဲမိဒီယာလောင်တဲ့အိမ်တွေကလောင်နေလေဘုံတွေထိမှန်ထားတဲ့အိမ်တွေကထိမှန်နေကြည်စံရတွေအပြည့်နဲ့အဲ့ဒီမြို့ကြီးကိုဥရောကဖျက်ကျော်လာပြီးတော့သူတို့စကားစဘက်ကရောဥရောပြည်သူရွာသူရွာသားဘက်ကရောလမ်းမှာတေကြီးပျက်စီးနေတာခွေးတွေကစားဝတ်တွေကစားအဲ့ဒီဂျားတွေကနေဥရောကားကိုအရှိန်ဟုန်ပြင်းစွာနဲ့ဥရောမောင်းလာခဲ့တယ်နောက်ကလည်းဥရောလိုက်ပစ်တယ်လိုက်ပစ်တဲ့အချိန်မှာဥရောဖရူဆိုနာမရောက်ခင်မှာဥရောကားကိုပိတ်လိုက်တယ်ဥရုကသွားလို့မရတော့ဘူးဥရုကားပေါ်မှာဆင်းပြီးတော့မှောက်ခိုင်းတာတယ်မှောက်ခိုင်းတာတဲ့အချိန်မှာသူတို့ကကံကောင်းကျင်တော့ဥရုကံကောင်းကျင်တော့ပေါ့နော်အဲ့ဒီအချိန်မှာသူတို့ကကြည်ကပ်ကိုထိုးနေတဲ့အချိန်ခိုးဘက်ကတနက်တန်ချားလို့ဆိုပြီးတော့ PDF ရဲဘော်လေးတွေကရောက်လာပြီးတော့သူတို့ကနေပြစ်ကူလိုက်တဲ့အချိန်မှာသူတို့ကထွက်ပြေးသွားတယ်ထွက်ပြေးသွားတဲ့အချိန်မှာဥကနေပြီးတော့သူတို့လိုက်ပစ်တဲ့အချိန်မှာဥမိမောက်ဥကပြောလိုက်တယ်မိမကြီးငါတို့ဒီတက်တက်တော့ငါတို့သားတွေသမီးတွေနဲ့ငါတို့မတွေ့ရတော့ဘူးနော်လို့ပြောပြီးတော့ဦးဝင်းရမှောက်ချလိုက်ရပါတယ်
ဥရမိမဥမိမရောပါလာတဲ့ကလေးရောဝင်ရမောက်ပြီးနေနေအချိန်မှာကလေးတွေ PDF ရဲဘော်လေးတွေနဲ့ KNDF ကကလေးတွေရန်ကိုဝိုင်းကူပစ်ပေးလို့သူတို့ကထွက်ပြေးသွားတယ်အဲ့အချိန်မှာဥကနေပြီးတော့လွတ်သွားပြီဆိုပြီးတော့ဥပလက်လှန်ချပြီးတော့ပြန်ထမှာဥမိမရဲ့ဘယ်ဘက်လက်လေးကိုကင်နေတဲ့အချိန်မှာအာဆိုတဲ့အတန်လေးတစ်ခုကိုဥကြားလိုက်ရတယ်အဲ့ဒါဘာလဲဆိုတော့ဥလှည့်ကြည့်လိုက်တဲ့အချိန်မှာဥမိမရဲ့ဘယ်ဘက်လက်မောင်းပွင့်ထွက်သွားပြီဒီเจ้าနေဦးပြန်မပြောခြင်းဘူးပြည်သူတွေကိုပြောတာဒါပထမဦးဆုံးပါပဲတော်လန်ရေးကြီးရဲ့3နှစ်ကျော်4နှစ်ကာလအတောအတွင်းမှာဥမိမ့်မှဒဏ်ရာရတာကိုဦးဖုံးဖိထားတယ်ဘဒုဦးမှမပြောဘူးဘာကြောင့်လဲဆိုတော့စိန်သီးဆိုတဲ့လူတယောက်ဟာမိမ့်မှဒဏ်ရာကိုပြပြီးတော့နိုင်ငံရေးလုံနေတယ်အလူကံခံစားနေရတယ်ဆိုတဲ့အပြောမျိုးဥမခံရင်လို့စိတ်တန်တန်နဲ့ဥတို့တော်လန်ရေးကိုဆင်နွှဲခဲ့တယ်အဲ့ဒီကနေတဆင့်ဥတို့စေကုပေးတဲ့ယရနာစေကုခံဥတို့ကုပေးလဲကုပေးပြီးတော့ရောစစ်ကောင်စီတက်ကနေပြီးတော့လာဖမ်းလို့ဆရာဝန်လေးတွေပါသွားခဲ့တယ်အဲ့ဒီနောက်ဥတို့ဒီရိုက်ကောကနေပြီးတော့ပြန်ထွက်လာတာဥတို့ဘယ်ကိုပြန်ထွက်လာလဲဆိုတော့တန်ခွနစင်ကိုဥတို့ပြန်ထွက်လာခဲ့တယ်တန်ခွနစင်မှာ KND ရဲ့အဖွဲ့ရှိတယ်အဲ့ဒီမှာမှတ်မှတ်ရရပဲရီတူဆိုတဲ့KND ရဲ့ကရဲဘော်လေးတယောက်နဲ့တွေ့တယ်အခုတော့ဘုံမူအရာရှိကြီးရီတူပေါ်ကျွန်တော်တို့ကိုတည်တည်ချာချာကိုပြုစုစောင့်ရှောက်ခဲ့တယ်ကရင်နီတွေအရန်ကိုစေတနာရှိရှိနဲ့ကျွန်တော်တို့ကိုနှွေးထွေးစွာကြိုဆိုခဲ့တယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့နှစ်ရက်ပဲကျွန်တော်တို့အဲ့ဒီမှာတဲနေတယ်ပြီးတော့ကျွန်တော်တို့လိုက်ပို့တဲ့ကိုဆိုင်ရနေပြီးတော့တော်လန်ကနေဖြတ်ပြီးတော့ဥတို့မဲ့ဆဲကိုရောင်းအောင်သွားခဲ့တယ်တော်လန်ကနေဖြတ်ခဲ့တာလေဥတို့၃၄ရက်လောက်တော်တယ်မှာနေခဲ့ရတယ်ဥမိမလက်မောင်းကထန်ရာကြီးနဲ့ဥတို့လာပြီးတော့မဲ့ဆဲကိုရောက်အောင်ကိုသွားခဲ့တယ်မဲ့ဆဲရောက်တဲ့အချိန်မှာဥတို့ကိုမုတ်ဆိုးလက်ထဲကိုအပ်ပြီးတော့သူတို့တွေကပြန်လှည့်သွားကြတယ်မုတ်ဆိုးလက်ထဲမှာဥတို့နှစ်ရက်ကြာတယ်ဥမိမ့်မကတော်လန်ဖြတ်လာတဲ့ရက်ဒီရဲ့မူဆိုးလက်ထဲရောက်တဲ့အချိန်ရဲ့ဥမိမ့်မရဲ့အနာကိုက်လာပြီအနာကိုမစေးရသေးဘူးကိုက်ခဲပြောင်စေးတာပါလာတယ်ဒီအနာကိုယူစောလို့စပရိတ်တူနဲ့မစေးရသေးဘူးအဲ့ဒီမှာကိုဆိုင်ရဲ့ဦးလေးကိုဖြူကနေပြီးတော့ခဏလေးနေအောင်အကိုကြီးကျွန်တော်ကူညီပါမယ်ဆိုပြီးတော့ညာ၈နာရီဒိုးလောက်ကြီးမှာအကိုအကူညီတောင်းလို့သူကအကိုဖုံးပြန်ဆက်ပါတယ်ဖုံးကလည်းမိတစ်ချက်မပင်းတစ်ချက်မိတဲ့အချိန်လေးသူ့ကိုဆက်ရတာအဲ့ဒီမှာကိုဖြူကနေပြီးတော့ KNPB ကအရာရှိတယောက်ကိုဖုံးဆက်ခဲ့ပါတယ်သူအကိုတို့ကိုပဲညာတွင်ချင်းကားနဲ့လာခေါ်ပါတယ်အကိုမျိုးသမီးကိုလည်းအဲ့ဒီမှာကားထဲမှာတိတိကျကျကြကြနာနာခေါ်သွားပြီးတော့ဟိုရောက်တဲ့ချိန်မှာစေထိုးပြီးမနေ့ကျရတော့မှအနာကိုစေချိုးပြီးတာပေါ့နော်အကိုက်ခဲပြောက်စီးတွေတိုင်အကိုက်ခဲပြောက်စီးတွေထိုးပြီးတော့ဒီညအိတ်လို့ရအောင်အကိုတို့ကိုစောင့်ရှောက်ခဲ့ပါတယ်အဲ့ဒါကတော့ဘာတူလဲဆိုတော့အကိုတို့အဖေလိုတစ်မျိုးအကိုလိုတစ်မျိုးနှွေးထွေးစွာကြိုဆိုခဲ့တဲ့ KNPB ကတမမှုဖမှုပဲဖြစ်ပါတယ်အကိုတို့သားသမီးအရင်တယောက်လိုအကိုတို့ပြုစုစောင့်ရှောက်ခဲ့တယ်မဖြစ်ဖြစ်တဲ့နီးနဲ့အကိုတို့ကိုကျွေးမွေးစောင့်ရှောက်ခဲ့တယ်အဲ့ဒီမှာအကိုတို့2လလောက်3လလောက်အကိုတို့ကြာခဲ့တယ်ကြာပြီးတော့တနေ့အကိုတို့နေဆက်ကိုသွားရလို့
တနေ့နေဆက်ကူသွားရန်လို့ ਨੇ စောင့်ရင်းစောင့်ရင်းစောင့်ရင်းရနေပြီးတော့နှစ်လသုံးလတော့ကိုတို့အိမ်မှာကြာခဲ့တယ်။တနေ့ကျတော့ကံကောင်းထောက်မှစွာပဲကလေးတွေကလည်းရောက်လာတယ်။တော်လန်ကြီးရဲဘော်လေးတွေကလည်းရောက်လာတယ်။ရောက်လာတဲ့အတွက်အကိုတို့ကမနေ့၄နာရီသွားမယ်ဆိုပြီးတော့အထုပ်ဘိုးတွေပြင်ခိုင်းခဲ့တယ်။အဲ့ဒီအချိန်မှာကိုတို့အထုပ်ဘိုးလေးတွေပြင်အထုပ်ဘိုးဆိုတော့ကြီးမားတော့မဟုတ်ပါဘူး။အကိုကျော်ဘိုးကြီးတလုံးရဲ့လွယ်အိတ်တစ်ခုရဲ့ဒါပဲပါတယ်။အကိုမျိုးသမီးဆိုရင်အိတ်လေးတလုံးပဲပါတယ်။လက်မောင်းမှာတော့ဒဏ်ရာကြီးနဲ့ပေါ့။လက်မောင်းကဟိုဘက်ဒီဘက်ဒဏ်ရာပေါက်သွားတဲ့အတွက်တော်တော်တော့အသားတက်အောင်ပြန်ကုနေရတယ်။အဲ့ဒီကနေပြီးတော့ကိုတို့တော်လန်းခီးရနေပြီးတော့ကိုတို့ခီးဆက်ခဲ့တာ။မနေ့6နာရီ9နာရီဒိုးတော့ကနေပြီးတော့ခီးဆက်ခဲ့တာ။တော်လန်းကိုအကိုတို့6နာရီကြော်ကြော်9နာရီလောက်တော်လန်းကိုရှောက်ခဲ့ရတယ်။တောင်ကပင်းနေမှာခြိပွားတပွားစာပဲရှိတယ်အဲ့ဒါတွေကိုနင်းပြီးတော့အောက်ကိုချင်းအမြင့်ကြီးပဲတစ်ပင်လေးတည်းသေးသေးလေးတွေတော်လန်းနဲ့မှာလမ်းလျှောက်ခဲ့ရတယ်အဲ့ဒီကနေပြီးတော့အကိုတို့သူတို့တတ်မှတ်ထားတဲ့နေရာဒေသလဲရောက်လို့ရောက်ပေါ့ခဏနားနေရတယ်မိုးတွေကလဲရွာလာတယ်ခြေနေရာလဲကိုက်ဒီဘက်မှာလဲကို့မျိုးသမီးကဒဏ်ရာနဲ့ဆိုတော့အကိုမဘာလို့လို့လုံးဝမှမသိဘူးရဲဘော်လေးတွေကလည်းအားကိုးရပါတယ်အကိုတို့ကိုတကယ်ကိုအမတွေဦးလေးတွေလို့အကိုတို့စောင့်ရှောက်တယ်နောက်ကြတော့အကိုတို့ကိုလာပြီးတော့ကြိုးတဲ့ကားနဲ့အကိုတို့တွေ့တယ်တွေ့ပြီးတော့အကိုတို့ဒီဘက်ကိုအကိုတို့ရောက်ခဲ့တယ်ဒါလေးကဒါအကိုတို့ဒီဘက်ကိုရောက်ခဲ့တယ်ဆိုတဲ့အကြောင်းပြောတာနောက်တစ်ခုအကိုတို့ဆက်ပြောရရင်တောထဲမှာဒီလောက်အဘအစီစဉ်ကြီးကိုတွေးခဲ့တာအမှုပညာနဲ့ငါဘလို့တင်ဆက်မလဲဆိုပြီးတော့တောထဲမှာဥရလင်မယားနှစ်ယောက်သုံးနာကြုံမှာအဘအစီစဉ်ယူငါတို့ဘလို့တင်ဆက်မလဲအဲ့တုန်းကတော့အဘအစီစဉ်တော့မှုတ်သေးဘူးပေါ့နော်အမှုပညာနဲ့ငါတို့ဘလို့တိုက်ပွဲဝင်ရမလဲဟာဥမျိုးသမီးကိုဥကမေးတယ်ဥမျိုးသမီးကနေပြီးတော့အာဒီလိုလေးလုံးလင်ကောင်းမယ် तू ကလည်း तू သိတဲ့ဥစ္စာလေးတွေ तू ကြည့်ဘူးတဲ့ဥစ္စာလေးတွေပြောပြီးတော့အဘအစီစဉ်ဒီလိုမျိုးပြည်သူတွေကြိုက်အောင်ပြည်သူတွေကိုချပြနိုင်အောင်ဥတို့တော်ထဲမှာစဉ်းစားခဲ့တာမြို့ပေါ်ရောက်တဲ့အထိဥနှစ်နှစ်ကျော်သုံးနှစ်စဉ်းစားခဲ့ရတာပါအဲ့ဒါနဲ့ဥမြို့ပေါ်ရောက်ခဲ့တယ်အဘအစီစဉ်ကိုဥတို့ပေးတတ်ရှင်တဲ့ကိုချပြခွင့်ရခဲ့တယ်ဒါဥရဲ့တော်လန်ရေး2021ရဲ့တော်လန်ရေးကြီးပါပဲအရင်တော့စိန်သီးရလဲစိန်သီးပါပဲအခုစိန်သီးရလဲစိန်သီးပါပဲဘာမှမကွာပါဘူးပြီးတော့ကျွန်တော်ဒီဘသူဘသူမှမပြိုင်ပါဘူးဒီနေ့စိန်သီးနဲ့မနေ့ပြန်စိန်သီးပဲပြိုင်ပါလေအပင်မြင့်လာရင်လေတိုက်ခံရတယ်အောက်မှာနေရင်မြေပြင်မှာနေရင်မွေကင်းအန်တွေကိုရှောင်ရတယ်တပင်မြင်မှာနေရင်တော့လေတိုက်တော့ခံရတာပဲကျွန်တော်မမှုပါဘူးကျွန်တော်အမှုပညာနဲ့ပြည်သူကိုပေးဆက်သွားမှာပါကျွန်တော်အမှုပညာကိုချစ်တယ်လို့ပြည်သူကိုလည်းချစ်တယ်ပြည်သူကြွေးတဲ့ထမင်းကိုကျွန်တော်စားပြီးတော့ပေတော့မှပြည်သူကိုကြောမခိုင်းဘူးဆိုတာကျွန်တော်ရဲရဲဝံ့ကြီးကြောချင်ပါတယ်အမှုပညာနဲ့တော်လန်သွားအောင်မှာပါတခုတည်းယူရမယ်ဆိုရင်ငွေကြေးလို့ခေါ်တဲ့ပတ်စံကိုပဲကျွန်တော်ယူပါမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ပေးသက်တည်းချစ်ချင်းမြတ်တာကိုကျွန်တော်ရပြီးသွားပြီကျွန်တော်ကလည်းချစ်ချင်းမြတ်တာတွေပေးပြီးသွားပြီ။ဘာကြောင့်ကျွန်တော်ပတ်စံကိုယူရလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကြီးပြန်လည်ထူထောင်ဖို့အတွက်တော်လန်ရေးကြီးကိုကျွန်တော်တို့ကြံ့ညံ့ခံပြီးတော့တိုက်ပွဲဝင်ရန်အတွက်ကျွန်တော်တို့ငွေလိုတယ်။ကျွန်တော်တို့ပြည်သူတွေလှူနေကြတဲ့
နိုင်ငံအသီးသီးမှရှိကြတဲ့ပြည်သူတိုင်းရင်းသားတွေအားလုံးလက်ပန်းကြနေပြီကျွန်တော်ငွေလိုတယ်ကျွန်တော်မြန်မာနိုင်ငံကြီးကိုပြန်လည်ထူထောင်ဖို့ကျွန်တော်ငွေလိုတယ်အဲ့ဒါကြောင့်မလို့ကျွန်တော်ငွေကိုကျွန်တော်ရွေးချယ်လိုက်တာပါကျွန်တော်ချစ်ချင်းမြတ်တာဒီကိုကျွန်တော်ရယူပြီးသွားပြီကျွန်တော်လည်းပြေဆက်ပြီးသွားပြီကျွန်တော်ပြန်ရခဲ့တာနောင်နာတရားတွေဒါကြောင့်နောက်တစ်ခါနောင်နာတရားတွေမရအောင်မြန်မာနိုင်ငံကြီးပြန်လည်ထူထောင်မှုအတွက်တိုက်ပွဲကိုဆက်ပြီးတော့ကြံ့ညံ့ခံနိုင်အောင်တိုက်ပွဲဆင်နိုင်အောင်အောင်ပွဲခံနိုင်အောင်ကျွန်တော်ငွေကိုရွေးချယ်လိုက်တာပါသုံးသပ်အနေနဲ့ပြောရရင်တော့ကျွန်တော်ဆရာကောင်းတပည့်ပန်းကောင်းပန်းဆိုသလိုမျိုးပဲအမှုပညာနဲ့ကျွန်တော်ဆက်ပြီးတော့တိုက်ပွဲဝင်သွားမှာပါဘသူပြောတာအောင်မှကျွန်တော်ကယူမဆိုင်ဘူး